Hello guys, hello everyone. Storytelling by Night ကိုကြိုဆိုလိုက်ကျွန်တော်ကတော့ Mr. Night ကျွန်တော်ပြောပြတော့ပြင်မဲ့ဇာတ်လမ်းလေးကတော့ One Upon a Time in Germany လို့ခေါ်တဲ့ story လေးပဲဖြစ်ပါတယ်။ဘိုးရှိရှင်တော့တာမနီလို့ခေါ်တဲ့ရွာလေးတွေ့အောင်ရှိတယ်။အဲ့ဒီရွာနှုတ်ဝက်စမ်းကျယ်ဆိုတဲ့တရှိနေတဲ့ရွာလေးတွေ့အောင်လို့တရားပေါ့။အဲ့ဒီရွာရဲ့တင်ညာကိုဘယ်သူမှတရားမသိကြဘူး။အရောက်ပေါက်နေနေကြတယ်ပေါ့ရောက်ဘူးတဲ့လူတွေရောရှိအဲ့ဒီရောက်ဘူးတဲ့လူတွေပြောကြတဲ့အရာကတော့အဲ့ဒီရွာမှာနေထိုင်တဲ့လူသားတွေမဟုတ်ကြဘူးဒီကရုပ်ပြောင်းရုပ်တွေပြင်ကြအောင်တက်ကြရမှုံဝင်တမန်ဒါမျိုးနွယ်စုတွေပြောကြအဲ့ဒီမျိုးနွယ်စုတွေကအဓိကအားဖြင့်အဲ့ဒီအတက်ပြင်ကြသူကဘာလို့ဖြစ်ကြကြလဲဆိုတော့တမန်ကြားနေပြီးတော့လူသားအခြေကိုသူကပြောင်းချင်ဒီအတက်ပညာကိုသူကကျင့်ကြကြတာဒါပေမဲ့အဲ့ဒီရုပ်ပြောင်းရုံပဲအတက်ပညာကိုကျင့်ကြနေမဲ့လေဒီတမန်ကြားရဲ့အကုန်လုံးကလူဖြစ်နေပြောင်းနိုင်တာမဟုတ်တချို့တော့ကပဲဒီကျင့်စဉ်ကိုအောင်မြင်ကြတချို့ရဆိုလို့ရှိရင်ဒီကျင့်လမ်းစဉ်ကိုကျင့်နေနေပဲသိဆုံးသွားကြရှိတယ်တချို့တွေကြတော့လေကျင့်နေနေပဲလက်လျှော့လိုက်ပြီးတော့ကြားပွားနေတယ်နေလိုက်ကြတယ်ဒါကြောင့်အဲ့ဒီတာမဏီရွာလေးကအဲ့ဒီအတက်ပညာကိုတက်မြောက်အောင်ကျင့်ကြံကြတဲ့လူတချို့ပဲနေနိုင်ကြတော့ကျန်တဲ့ကြားရောက်တို့ဒီရွာမှာမနေတော့ပဲထွက်သွားကြတော့တာမဏီရွာလေးကနှုတ်ဝဲဆိုတယ်တရှိနေတာလေအခုမှမဟုတ်ဘူးလွန်ခဲ့နှစ်ပေါင်း200လောက်တော့ရှိတယ်အဲ့လောက်တည်းကရှိတာပေါ့သူကအဲ့ဒီကတော့တိုးလေးတောင်လေးဈာထဲမှာဖြစ်လို့လူအရောက်ပေါက်နေနေပေါ့နော်ဘယ်သူဘဝမှာလည်းဒီရွာလေးရှိရတော့ဘယ်မှမသိကြဘူးရောက်ွဲသူတချို့ကတော့ပြောကြဒီရွာလျှောက်ဖြစ်လောက်တည်းကရှိနေတာလို့ဆိုကြပါပေါ့ဒါနဲ့ဒီရွာလေးမှာခြေခွဲကြဝမ်းနေစရာတို့ပဲပြောမှာဝမ်းနေစရာပုံမြင်လေးတစ်ပုဒ်ရှိရပြီဒီပုံမြင်ရတယ်ဒီရွာကိုရောက်ဖို့ရတူရပဲသူကြားကြည့်ကြရပုံမြင်လို့ပြောရတယ်သူအဲ့ဒီရွာမှာနေထိုင်ရဘူးတဲ့ရွာသားတယောက်ကဖြစ်ဘူးရလို့ဆိုရတယ်အဲ့ဒီရွာသားကသူကတာမန်ကြပေါ့အဲ့ဒီရွာသားလေးနေသူတို့နေထိုင်တဲ့နှိုးဝဲရွာလေးဒီမထင်မှတ်ပဲနဲ့တောလိုက်ရင်းနဲ့မျက်စိလေလာတဲ့မိန်းကလေးတယောက်ပေါ့ပြောမှဆိုတော့မုတ်ဆိုးမဆိုတာဟောပေါ့မိန်းကလေးမုတ်ဆိုးလို့ပြောမှာအဲ့လိုတားကောင်တက်တဲ့မုတ်ဆိုးပေါ့သူနဲ့ပတ်သက်တဲ့ဝမ်းနည်းစရာအချက်ဆက်လေးတစ်ခုပေါ့အဲ့ဒီမုတ်ဆိုးမလေးကသူ့ဖခင်နဲ့ဒီတောတဲ့ကိုအမဲနိုင်လို့တူထွက်လာတယ်မထင်မှတ်ပဲနဲ့တောတွင်းကြားကြီးတစ်ကောင်နဲ့ပတ်ပင်းတိုးပြီးအဲ့လိုနဲ့ပဲချက်ပြေးကြရလေအဖေဖြစ်တဲ့မုတ်ဆိုးကြီးကသူ့သမီးကိုကယ်ဖို့အတွက်ကြားစာအဖြစ်နဲ့တည်သွားခဲ့ရတယ်အဲ့လိုနဲ့အဲ့ဒီမိန်းကလေးကလည်းသူကကြောက်နေပေါ့ရောက်ရပေါက်ရဆိုတော့ပြေးသွားရဲ့အဲ့ဒီရွာလေးကိုခုနကပြောတဲ့တာမန်တီလို့ခေါ်တဲ့ရွာလေးကိုပထမအရောက်ရှိတာရောက်ရှိလာရဲ့အဲ့ရွာကိုရောက်ချင်းမှာရွာဝင်ဝါမှာတွေ့တဲ့ကောင်လေးတယောက်နဲ့တွေ့ဆုံတော့အဲ့ကောင်လေးသူကအကျိုးကြောင့်အုပ်သူဖြစ်တာတော့အကိုကြီးဒီလိုပေါ့ဆိုပြီးတော့ပြပြီးတော့အဲ့ဒီမိန်းကလေးကဒီမှာခစ်တာခိုးလုံးလို့ရတော့တောင်းလိုက်အဲ့တော့ဒီတာမဏီရွာသားလေးရတယ်ဓားလေသွားပြီးတော့နောက်ခုံကိုကြီးပြေးလိုက်တာပေါ့အဲ့ဒီလိုနဲ့ဒီမိန်းကလေးကဒီရွာအဲ့ဒီတာမဏီရွာမှာရဲအနေငယ်တော့နေလာခဲ့ပြီးတဲ့နောက်ထိုရွာသားလေးနဲ့အဖြည်းဖြည်းချင်းကြီးတက်လာခဲ့ကြတယ်ချစ်ကျိုးတွေတွေ့လာခဲ့ကြတယ်ဒီလိုနဲ့ဒီရွာသားလေးနဲ့အဲ့ဒီမုတ်ဆိုးမလေးနဲ့အတူတူလက်ထပ်ပြီးဒီရွာမှာပဲအခြေတိုင်းနေထိုင်လာခဲ့ကြတယ်ဒါပေမဲ့တန်ဆုံးမှုတွေဆက်ရောက်လာတယ်လို့ပဲပြောရမှာအဲ့လိုနေထိုင်လာရင်းနဲ့ဒီနေ့မှာမိန်းကလေးက
သူ့အမျိုးသားလူသားတယောက်မဟုတ်ဘူးဆိုတော့သူသိရှိသွားသိတယ်တော့ကြောက်လန့်သွားတာပေါ့ရွာကနေထပ်ပြေးသွားဆိုတယ်အဲ့ဒီလိုသိရှိသွားတဲ့အကြောင်းအရာကလည်းသူမတင်ကားစရာတစ်ခုကနေစတာပေါ့မတင်ကားစရာဘာလဲဆိုဒီရွာရဲ့ပတ်လည်မှာတခြားဘာရွာမှမရှိဘူးနောက်ပြီးတော့ဒီလောက်တားရဲ့တရိษံနေအရန်ပေါ်များပြီးကျက်စားတဲ့နေရာမျိုးမှာဒီရွာလေးတစ်ရွာတည်ရှိနေတယ်ဆိုတဲ့အကြောင်းအရာပေါ့နောက်တစ်ချက်ကတော့ဒီရွာသားတွေကဝဲရည်အတွက်ရွာထဲမှာဘာမှတီးပင်စားပင်တိုးလို့ဘာလို့အဲ့လိုတရိษံနေမမွေးတာပဲလေအမြဲတောထဲကိုပဲဘာလည်းမှမယူပဲလေတောလိုက်သွားကြပြီးတော့တားအောင်ရလာတာကိုတွေ့အဲ့အချက်လည်းပါတယ်အဲ့ဒီအချက်တွေကြောင့်သူတန်တရားဖြစ်နေမိတဲ့အချိန်မှာပဲသူ့ရဲ့ယောက်ျားဒီလူကနေပြီးတော့အမဲလိုက်ဖို့အတွက်ကြားတွင်ပြောင်းသွားတာကိုသူကမြင်သွားအဲ့ချိန်တော့ပို့ဆိုးသွားအဲ့အချိန်မှာပဲသူ့ယောက်ျားလည်းအမဲလိုက်ကိုတွားအောင်တွေ့တော့သူချက်ချင်းအဲ့ဒီရွာနေတော့ထွက်ပြေးပြီးတော့ထွက်ပြေးပြီးတော့အဲ့အချိန်ကာလတုန်းကအဲ့ဒီတာမန်ဒီတမန်ရွာကိုရှာဖွေနေတဲ့လျောင်ဘရင်လို့ခေါ်တဲ့အဲ့ဘရင်ပေါ့နော်အဲ့ဘရင်ရှိတယ်အဲ့ဘရင်အဲ့လျောင်ဘရင်စီကိုဓာတ်ရိုက်သွားပြီးတော့ဒီရွာရဲ့တည်နေအောင်သူကိုယ်တိုင်ပဲပြောပြလိုက်တယ်ပြောပြခဲ့သူကိုယ်တိုင်ပဲခေါ်ဆောင်လာခဲ့လမ်းပြလုပ်ခဲ့တယ်ပေါ့အဲ့ဒီရောင်မင်းကလည်းအဲ့ဒီရောင်ကရှာဖွေနေရတဲ့အကြောင်းအရာဒီရွာမှာရွာသားတွေကျင့်ကြံနေတဲ့ရုပ်ပြောင်းရုပ်ဆိုအတက်ပညာကိုလှုပ်ဝက်ချတာတီးကြတယ်သူလည်းကျင့်ကြံတယ်လို့နောက်ပြီးတော့သူကလည်းအောင်လန်းအတက်ပညာကသူကလည်းတက်ကျွမ်းတဲ့အောင်လန်းဘရင်တပါးလို့ဆိုပါတော့ဒါကြောင့်ဒီရွာကိုရှာဖွေတွေ့ရှိသွားတာလည်းတပြိုင်တည်းတရွာလုံးကိုမီးရှို့ပျက်စီးပြီးတော့ရွာသားတွေအားလုံးကိုလည်းဖမ်းဆီးလိုက်အဲ့ဒီတော့သူတည်ရင်နေတဲ့ဒီအတက်ပညာလှုပ်ဝက်ချက်ရွာသားတွေတယောက်ချင်းစီတိုင်းကိုမေးတယ်သူရဲ့ဒီအောင်လန်းပညာတွေနဲ့နှိမ့်ဆက်ပြီးမေးမြန်းတာဟောနောက်ဆုံးမှာသူတည်ရင်တာတွေကိုတည်ရှိသွားပြီးတော့ရွာကိုလည်းအစားအနားမကြံအောင်ဖျက်ဆီးပစ်လိုက်ပြီးတော့ရွာသားတွေကိုလည်းတယောက်မကြံတက်ဖြတ်လိုက်တို့ပင်လည်းအဲ့ဒီရက်ဆက်တဲ့မြေဝင်းကိုမြင်တွေ့သွားတဲ့ဒီခုနဒီကိုကောင်းလေးရဲ့မိန်းမကိုပြောမှာပေါ့နော်သူ့ရဲ့ဇနီးကအဲ့ဒီမိန်းကလေးကသူလုံးခဲ့တဲ့အမှားတခုကသူနောင်နာတွေရပြီးတော့သူ့ရဲ့ခင်မိုးဖြစ်သူကိုတော့ရအောင်လို့သူ့ရဲ့အတက်ပါပေးပြီးတော့သူကပြန်လဲကဲတင်ခဲ့သူ့ရဲ့နောင်နာရရဲ့စိတ်တွေအပြည့်နဲ့နောက်ဆုံးစကားတစ်ခုလေးနဲ့သူ့ယောက်ျားကိုလည်းတောင်းပန်ဆောင်ခဲ့တယ်အဲ့ဒီလိုမိမဖြစ်သူရဲ့ကယ်တင်ပေးခြင်းကိုခံလိုက်ရတဲ့ခုနကဒီရွာသားလေးတမန်ကြားရွာသားလေးကလည်းယခုနေ့အချိန်အထိသူ့မိမရဲ့အမောင်းခွင့်လွှတ်နားလဲပြီးတော့သူချေးရတဲ့သူပြန်လဲဝေးဖွားမဲ့အချိန်ကိုစောင့်ဆိုင်နေကြတာပေါ့အဲ့ဒီလိုစောင့်ဆိုင်နေရင်ခုနလျောင်ဘရင်ကလန်စားချိန်တိုင်းပဲအခွင့်အရေးကိုလည်းတစ်ဖက်မှာသူရှာဖွေနေရတာပေါ့ဟုတ်ကဲ့ဗျာကျွန်တော်အခုပြောပြသွားတော့ One upper a time in Tamani ဆိုတဲ့ဇာတ်လမ်းလေးရဲ့ chapter 0ပဲဖြစ်ပါတယ်ကျွန်တော် chapter 1ကိုတော့နောက်နေ့မှာကျွန်တော်ဆက်လက်တင်ဆက်ပေးပါမှာဖြစ်ပါတယ်ဗျာဒါနဲ့ကျွန်တော်တို့ရဲ့ Storytelling by Night channel လေးကိုတော့ like and subscribe လေးလုပ်အားပေးကြပါဦးခင်ဗျာအားလုံးကျေးဇူးတင်ပါတယ်